ာနာသိန်းကာလအတွင်းသမိုင်းတစ်လျှောက်မကြုံဘူးတဲ့စံချိန်တင်ဈေးနှုန်းတွေအထိရောက်ရှိခဲ့တဲ့ပြည်တွင်းဒေါ်လာနဲ့ရွှေဈေးဟာစက်တင်ဘာလပထမပတ်ကစပြီးဇက်တိုက်ကျဆင်းလာပါတယ်။ဩဂတ်ဒုတိယပတ်ကဒေါ်လာကျပ်9000ကျော်တိစံချိန်တင်မြင့်တက်ခဲ့တဲ့အမေရိကန်ဒေါ်လာဈေးဟာအခုခါမှာတော့ဒေါ်လာကိုကျပ်9000ဝန်းကျင်တိဈေးနှုန်းကျဆင်းလာတာပါ။ပြည်တွင်းမီးလင်းအခောက်ရွှေကလည်းတစ်ကျပ်သားကိုကျပ်380ကျော်ကနေကျပ်63သိန်းဝန်းကျင်တိဈေးနှုန်းကျဆင်းလာတာဖြစ်ပါတယ်။စီဝါရေးပညာရှင်တူကတော့နိုင်ငံငွေကြေးဈေးနှုန်းတွေစံချိန်တွေမြင့်တက်ခဲ့တာဟာစစ်ကောင်စီကနိုင်ငံငွေလဲလှယ်တဲ့ဈေးကွက်ကိုထိန်းချုပ်ထားတာကြောင့်ဖြစ်တယ်လို့ဈေးနှုန်းထက်ကြဖို့နိုင်ငံငွေကြေးဈေးကွက်ကိုလွတ်ပေးတင်တယ်လို့ထောက်ပြပါဗျ။ exchange rate ဆိုတာမာသာတော့ all prices ပဲ။ဈေးနှုန်းအကုန်လုံးရတကယ်ခေါင်းကျုပ်ပြီးရင်ယူပဲ။ဆိုတော့ဒီဟို exchange rate ကိုသွားပြီးတော့ control လုပ်လိုက်တာအဲ့ exchange rate market ကို foreign market ကိုပြစီအောင်နိုင်ငံငွေကြေးစီကိုပြစီရဲသူကမာသာတော့ all present ဖြစ်တဲ့ foreign exchange စီကွက်ပြသွားလို့ရှိရင်ကျန်တဲ့စီကွက်တွေကပုံလိုက်ပြန်တာအခုလည်းအဲ့ဒီပုံမျိုးဖြစ်နေတာအမှန်တော့ဒီစီကွက်စီဝိုင်းစနစ်လုံးနေတယ်စီကွက်စီဝိုင်းဆိုကိုဟိုကြီးမဟုတ်ဟိုကွန်မန်နိုင်ငံတော်စီကွက်စီဝိုင်းပဲလုံးနေတာဆိုတော့စီကွက်ကတော့လွတ်ပြီးတယ်ပထမဆုံးလွတ်ပြရမှာအဲ့ဒီနိုင်ငံငွေကြေးစီကွက်အဲ့သူကနိုင်ငံငွေကြေးစီကွက်ကိုထိန်းထားလို့ဈေးကိုထိန်းနိုင်တယ်လို့ထင်တယ်ဒါအပြင်စစ်ကောင်စီအနေနဲ့ထိန်းချုပ်ထားတဲ့ဈေးကွက်တွေကိုလွှတ်ပေးလိုက်ပါကဒေါ်လာပါဝင်တခြားငွေညာငွေကြေးတွေနဲ့ရွှေတွေကအစဈေးနှုန်းသီးသသာကျဆင်းလာမှာဖြစ်တယ်လို့ဒီတိုင်းဆက်သွားပါကလက်ရှိဈေးနှုန်းကျဆင်းခြင်းဟာကာလတူကျဆင်းခြင်းသာဖြစ်တယ်လို့သူကစပြောပါတယ်လက်ရှိမှာတော့ဒေါ်လာနဲ့ရွှေဈေးကွက်တွင်ဈေးနှုန်းထက်ကျမှာကိုစိုးရိမ်ပြီးပြန်လည်ရောင်းချတာတွေရှိတယ်လို့အကျဈေးဘက်မှာဈေးနှုန်းမတည်ငြိမ်သေးတဲ့အတွက်အယောင်းဝယ်ရနာတာတွေရှိတယ်လို့ရွှေလုံငန်းရှင်တွေထံကသိရပါတယ်တစ်ဖက်မှာတော့စစ်ကောင်စီဟာနိုင်ငံငွေကြေးဈေးနှုန်းနဲ့ရွှေဈေးနှုန်းတွေမြင့်တက်အောင်လှုပ်ဆောင်တယ်ဆိုပြီးပြီးခဲ့တဲ့လအပိုင်းတွင်းကလုပ်ငန်းရှင်တွေကိုဖမ်းဆီးတာတွေရှိသလိုလက်ရှိအချိန်ထိစောင့်ကြည့်တာတွေလှုပ်ဆောင်နေတာကြောင့်မှောင်ခိုဈေးကွက်နဲ့သာအယောင်းဝယ်လှုပ်ဆောင်နေရတာပါမြန်မာနိုင်ငံမှာအာဏာမသိမ်းခင်ကဒေါ်လာကျပ်1300ရွှေတစ်ကျပ်သားကျပ်73သိန်းဝန်းကျင်သာရှိခဲ့ပေမဲ့စစ်တပ်အာဏာသိမ်းကာလအတွင်း5000ကျော်အထိဈေးနှုန်းမြင့်တက်လာပြီးဈေးနှုန်းမတည်ငြိမ်မှုနေ့စဉ်နဲ့မျှဖြစ်ပေါ်နေပါတယ်